ခုပြပေးမဲ့ pool villa ကြီးကတော့ handle မှာ handle ဆိုတဲ့ customer တွေအတွက် handle မှာလည်းဖြစ်တယ်အိမ်လည်းကြီးတယ်ဈေးလည်းချိုတယ် view တွေလည်းအရင်ကောင်းတယ်ဒီအိမ်ကြီးကိုကျွန်တော်ပြပေးမှာဖြစ်ပါတယ်ဒီအိမ်ကတော့320 square meter ကိုအိမ်ခန်းက5+1 ပါတယ်အိမ်ခန်း9ခန်းနဲ့ရုံးခန်းတစ်ခန်းရေကူးကန်ပါပြီးသားလိုက်တာကြည့်လိုက်တော့နော်โอเคအခုဆိုရင်ဒီဘက်မှာ main living area မရောက်ခင်ဒီဘက်မှာအောက်ထပ်မှာ bedroom တစ်ခန်းပါတယ် bedroom ကနေပြီးတော့လဲ pool view ကိုတန်းမြင်ရတယ်bathroom attached နဲ့ master တစ်ခန်းဖြစ်တယ်เนาะဒီမှာအောက်ထပ်မှာ master တစ်ခန်းပါပြီဒီဘက်မှာကတော့ main living area ကနေပြီးတော့ဒီခါရဲဒီမှာ pool long view ကိုတန်းမြင်ရတယ်သူ့ရဲ့ဟိုဘက်က view လည်းအရင်မိုက်တယ်เนาะဒါအပေါ်ကနေကျွန်တော်ပြန်ပြမယ်ဟိုမှာစပားကွင်းနေရမ်းမိုက်တယ်ဒီမှာ living area အကျယ်ကြီးပဲ aircon နေfully furnished လည်းဖြစ်တယ်ဗျာဈေးကကျွန်တော်နောက်ဆုံးကြမှာပြောပြမှာအရန်တန်လို့เนาะဈေးကိုနောက်ဆုံးကြမှာကြည့်ပေးပါဒီဘက်မှာတော့ kitchen နဲ့ဒီမှာ breakfast counter လေးပါတယ်ဒီမှာတကားလေးနဲ့ဘေးဘက်ကိုထွက်လို့ရမယ်ဟုတ်တယ်ပါဒါတွေကုန်ပါပြီးသားဒီမှာကခုနကအိတ်ခမ်းထဲကိုဝင်သွားတဲ့အပေါက်လေးอ่ะဒီပါเนาะပြီးရင်အိမ်ရှိရတာကျွန်တော်တို့အထက်ကနေပြန်ပြတယ်ဒီမှာလှေကဒီမှာအောက်ထပ်ရဲ့ common part တစ်ခန်းနဲ့ဒီမှာ multi purpose ရုံးခန်းလေးကဒီထဲမှာဖြစ်တယ်เนาะရုံးခန်းမဖြစ်ပါဖြစ်အိတ်ခမ်းထပ်လို့ဆရာတော့မလို့ပါအိတ်ခမ်းက9ခန်းပါပြီးသားဒါကိုပါထပ်လို့ပဲ6ခန်းဖြစ်โอเคပြီးတော့ဒီအဝင်ပေါက်လေးလည်းကြည့်ပါဦးဝင်ပေါက်လေးမှာဒါ main ဝင်ပေါက်ဒီဘက်မှာ shoe cabinet နဲ့ဗျာဒီထဲမှာပါပြီးသား shoe cabinet နဲ့သူအထက်က utility လေးပါလေเนาะဒီမှာဖနက်ထိုင်စီးမှနေရမ်းကောင်းလားဖနက်များရဲ့လူပဲကျွန်တော်တို့ဆိုအိမ်မှာဖနက်စင်နေမဆန့်အောင်ဖနက်စင်ဘယ်တော့မှမလောက်ဘူးဒီမှာလည်းဒီမှာ storage လေးရှိသေးတယ်โอเคเนาะအဲ့ဒါဆိုအောက်ထပ်မှာ master တစ်ခန်းရုံးခန်းတစ်ခန်း common bar တစ်ခန်းရှိတယ်ပေါ်တက်ကြည့်ပါလီကားလေးလည်းဒီလိုလီကားလေးမိုက်တယ်ရှေ့ဘက်ကိုလင်းအောင်ပြန်ရတယ်ပေါ်တော့မှာအိတ်ခန်းစုစုပေါင်း4ခန်းပါမယ်နော်ဒီဘက်ခန်းလေးကိုယဉ်ကြည့်အောင်ဒီခန်းလေးက bathroom attached မဟုတ်တဲ့အပေါ်တက်ကတခုတည်းသောအခန်းလေး size ကအောက်ထပ်ရဲ့ရုံးခန်း size လောက်ရှိမှထင်တယ်နော်ဒီမှာတစ်ခန်းရမယ်ဒါက master အားလုံးပြီးမှပြမယ်ဒါကအိမ်ရှိဘက်ကိုလှည့်တဲ့ခန်း bathroom attached နဲ့ခန်းနေအကျယ်ကြီးတွေဗျာမိုက်တယ်နော်ဒါအိမ်ရှိဟိုမှာ dry suite view ရှိတယ် okay ဒီဘက်မှာကဒါနောက်တစ်ခန်း bathroom attached နောက်တစ်ခန်းဖြစ်တယ်သူကရေကူးကောင်ပြန်မြင်ရတယ် pool view ရေကူးကန်တော့ကဲမကြည့်ပါဘူး view ကိုမျက်စိတစုံစပားကွင်း view ပါမိုက်ပါနော်အေးချမ်းနေရပါရှင်းမရဲ့အနှစ်သာရတွေကဒါတွေပါကဲ master bed ကိုသွားကြည့်ပါဒီမှာတော့ master bed ပါခင်ဗျာ share ပါပဲအထဲဥဝင်ခင်ရောဒီမှာသူ့ရဲ့ master bathroom ရှိမယ်ဒီမှာလည်းနေရာအပိုလေးရှိရနော်ပြီးတော့ဒီမှာ walk-in closet share ပဲညာကြီးပဲ3ဘက်ရမယ်ဒီမှာ dressing လည်းရမယ်ဒီဘက်မှာတော့ bedroom area ဖြစ်ပါတယ်ဒီဘက်ကကြည့်ပိုတော့လှသေးဒီ view ကပြလိုက်ဟိုမှာလည်းတောင်တန်းလေးမြင်နေရနော် okay
ဟန်ဒုံစမ်ပါကွမ်တဲမှာရှိတဲ့land size က square ဝါ100ကျော်တယ်103 square ဝါအိမ် size က320 square meter 5 bedroom plus 1 multi-function room private pool ပါတယ်အောက်မှာ kitchen counter ပါညာ furniture တွေမြင်အမြင်တိုင်းပါတယ်ဈေးနှုန်းလေးအရန်တန်တဲ့ဘတ်10တန်းအတိပဲဖြစ်ပါတယ်ဘတ်10တန်းကိုစပင်းစိတ်ရမယ်ဂလုံးပြစပင်းစိတ်ရမယ်စပင်းစိတ်အတွက်ကတော့လိုအပ်တဲ့ 7% လို့ပါတော့လည်းပါထပ်ပေါင်းပေးရမယ်နော် 7% 2% 3000 something အဲ့ဒါတွေပေါင်းပေးရမယ်ဟုတ်ကဲ့ကျွန်တော်တို့ property and bio ကမိုးစီဖြစ်ပါတယ်အဆုံးထိကြည့်ပေးလို့ကျေးဇူးပါ